ကိုအောင်ချမ်းမြန်ရဲ့စင်ကလေးကနိပညာကြောင်းကိုစိတ်ဝင်စားခဲ့ပြီးနိပညာနဲ့ပတ်သက်တဲ့လုပ်ငန်းတွေကိုလုပ်ကန်ချင်ခဲ့သူပါအခုချိန်မှာတော့ TBH Labs ဆိုတဲ့ Facebook ဆောင်ရွက်နာကနေတက်ရွေဗျူတွေကိုတင်ဆက်ပြီးဒီနိပညာကဏ္ဍမှာအောင်မြင်နေသူတူဦးဖြစ်တဲ့သူကို Huawei Myanmar နဲ့မြန်မာတိုင်းတို့ပူးပေါင်းတွေ့ဆက်ထားတဲ့ Future Shape Season 2 တွေ့ဆုံမြင်ထားပါတယ် ကျွန်တော်ကအစောကြီးတည်းကတော့ဟိုYouTube တွေပါလေကြီးဖြစ်တယ်ငငယ်လေးရပါတော့ဒီ tech ဘိုင်းကိုလည်းငငယ်ငယ်လေးတည်းကစိတ်ဝင်စားတယ်ဆိုတော့ကျွန်တော်တက်ကတူပထမနှစ်လောက်ရောက်တဲ့အခါမှာမြန်မာနိုင်ငံမှာလုပ်ကြည့်မလားပါတော့ဆိုပြီးတော့အကိုတယောက်ကကျွန်တော်ကိုကန့်လန့်တယ်ကန့်လန့်တယ်ဆိုတာလဲဟိုလုပ်ငန်းသဘောတဘာဝအရာမဟုတ်ဘူးမင်းလုပ်ကြည့်ပါလားဆိုပြီးတော့ဒီတိုင်းပဲလာပြီးတော့
ကျွန်တော်ဆက်လုပ်ကြည့်မယ်ဆိုပြီးတော့အဲ့မှာဗီဒီယိုတစ်ခုနှစ်ခုစလုပ်ကြည့်တယ်စလုပ်ကြည့်ပြီးတော့ကျွန်တော်တို့ရဲ့ဒီ Facebook မှာ group lead တစ်ခုရှိတယ်ဟုတ်ကဲ့မြန်မာ ပုံမှန်လင်းပြောရင်ကျွန်တော်ဆေးချောင်းကိုအရင်ကြီးဝါသနာပါလာတာမဟုတ်ဘူးဟုတ်လားအဲ့ဒါလည်းပါတာပါနော်မဟုတ်ရင်တော့ကျွန်တော်အကြောင်းပြအောင်ရင်ဆက်တက်ပြီးတော့မှအဲ့ရနေပြီးတော့မှ ထူးကျွန်တဲ့ဆရာဝန်လည်းဖြစ်နေမှာမဟုတ်ဘူးအဲ့လိုကိုယ့်ရဲ့အောင်ဒီရန်ရောင်ဖြစ်နေမှာပေါ့အဲ့ဒါတော့ကျွန်တော်တို့ TBH ကျွန်တော်ကကွာကိုပျော်သလိုလုပ်လိုက်တယ်တင်လိုက်တယ်ပေါ့အဲနောက်ပိုင်းနည်းနည်းလေးဟိုအလုပ်ဘက်ကိုပြောင်းဖို့ကြိုးစားလာတဲ့အချိန်မှာကျတော့ကျွန်တော်တယောက်တည်းမနိုင်တော့ဘူးဝမ်မန်တီးမနေနဲ့မနိုင်တော့တော့ကျွန်တော်တီးမ်တစ်ခုဖွဲ့တယ်လုပ်တယ်အဲ့ဒီမှာကျတော့ကျွန်တော်တို့လူငယ်ပဲဆိုတော့ဗျာဟို လုံငယ်ဆန်ဆန်ပဲလှုပ်လှုပ်တာဆိုတော့လေဟိုကျွန်တော်တို့စကားပြောတဲ့ဟာတွေကဘယ်လိုပြောမလဲမီဒီယာတစ်ခုနဲ့မတူကျွန်တော်တို့ကတငယ်ချင်းတယောက်ကနေတငယ်ချင်းနောက်တယောက်ကိုပြောပြနေတဲ့ပုံစံမျိုးပေါ့နော်နည်းနည်း audience ကျွန်တော်တို့နောက်ပိုင်း APC ဘက်တွေပြန်လှည့်မယ်ပြီးတော့ IoT Internet of Things ဘက်တွေလှည့်မယ်အဲ့လိုမျိုးတက်နိုလော်ဂျီနဲ့ပတ်သက်တဲ့ဟာအကုန်လုံးဘက်ကိုကျွန်တော်တို့ပြန်သွားဖို့အစီအစဉ်နှောင်းရှိပါတယ်ဖုန်းကတော့ main category တစ်ခုတော့ဖြစ်နေအောင်မှာပေါ့ဒီနှစ်ပိုင်းမှာတော့တော်တော်လေးတိုးတက်လာပါတယ်အဓိကကျွန်တော်တို့မြင်ရတာကျတော့ internet တွေအရန်ကောင်းလာတယ်အရန်တက်တာလာတယ်အဲ့ဒါကကျွန်တော်တို့နည်းပညာဖွံ့ဖြိုးတိုးတက်မှုအတွက်အရေးအကြီးဆုံးလို့မြင်ပါတယ်ကျွန်တော်တို့လွန်ခဲ့တဲ့၄နှစ်လောက်ကနေအခုနှစ်ဆိုလို့ရှိရင် အခုနောက်ပိုင်းမှာနီးပညာတိုးတက်လာတာကောင်းတာလဲပါသလိုဆိုတဲ့အကျိုးသက်ရောက်မှုတွေလဲပါတာပေါ့အထူးသဖြင့်ဆိုရှယ်မီဒီယာဘိုင်းနေမှာပေါ့ဆိုရှယ်မီဒီယာမှာအခုဟာဟိုတက်ကနေရှိကျွန်တော်ကောက်တင်လိုက်ကြတာမျိုးဆိုတော့လေဟိုမက်ဆန်ဂျာမှာဆိုလဲဟိုကိုအတွင်းရေးတွေလဲအကုန်ပြောကြတာပဲဆိုတော့အဲ့ဒါတော့တိတ်မကောင်းဘူးလို့မြင်ပါတယ်အဲ့ဒါကကျတော့ကျွန်တော်မြင်မှာတော့ဒီမိဘတွေဘက်
တယ်လို့မြင်ပါတယ်ဆိုတော့နည်းနည်းလေးတဟဆာတာလေးဖြစ်အောင်အချင်းချင်းတော့ပြန်ညှိဖို့တော့လုပ်မယ်တဲ့ဟုတ်